Hello ladies and gentlemen, gang song kong. My name is Juan Fukulor, again from sanditucoder.org. Then thing is our mystery which is email sending out the thing is that the job you want. The PHP is a mipura system. The thing is that they are not going to come out here. And it's not. Okay. And our PHP is a mipura. Mipura is a plain text polo ya, double email polo ya. And our party bureau is a mystery which is a chep ya. Number two guy now PHP is a mipura mesoin. Main function ကိုကျွန်တော်သုံးရတယ် PHP main function က global function တစ်ခုဖြစ်တယ်အဲကြောင့်မိတ်ဆွေတို့ MAIN main ဆိုပြီးတော့ကွန်စာကွန်ပိန်နဲ့ ခေါ်လိုက်ရုံနဲ့ main function ထဲမှာကျွန်တော်ထည့်လို့ရတဲ့ parameter တွေကိုကျွန်တော်တစ်ချက်ပြောပြမယ် number 1က 2 2 ကကြတော့ bill ပို့မှာလဲပေါ့ ပြီးတော့ number 2က subject number 3 ကကြတော့ message number 4 ကကြတော့ header number 5 ကကြတော့ parameters အဲ့တော့ဒီမှာကျမိတ်ဆွေတို့အကြောင်းနှစ်မျိုးကိုရအောင်တွေ့ရလိမ့်မယ်အကြောင်းနှစ်မျိုးကိုရဆိုတဲ့အချက်ကကျွန်တော်လည်းတည်တာအောင်လုပ်ပြထားတာ 2 ရဲ့ subject ရဲ့ message ရဲ့တော့မဖြစ်မနေထည့်ရမယ် parameter တွေဖြစ်ပြီးတော့ဟဲ့ဒီ header နဲ့ဒီ parameters တွေကကြတော့ option နဲ့မထည့်လဲရတဲ့ဆိုတဲ့ parameter တွေဒါပေမဲ့သူတို့ထည့်ခြင်းအဖြစ်ကျွန်တော်တို့ define လုပ်လို့ရတဲ့ modify လုပ်လို့ရတဲ့ tempo တွေရှိတယ်အဲ့ကြောင့်မလို့ကျွန်တော်တင်သွားပေးမှာနော် အဲ့တော့ Number 1 ကကျွန်တော်သိရမှာ me ဆိုရဲ PHP ရဲ့ global function မှာ 2 subject message ပါတယ် header ရဲ့ parameter ပါတယ်ပေါ့နော် အဲ့တော့ တစ်ခုချင်းနေ အသေးပဲ ကျွန်တော် နည်းနည်း အချက်ချင်းပြောပြမယ် 2 ကကျတော့ကျွန်တော်တို့က okay ဒီငါးခုပေါ့နော် ကျွန်တော် 2 ရဲ့ subject ရဲ့ message ရဲ့ header ရဲ့ parameter ရဲ့ 2 ကကျတော့ကျွန်တော် ဘယ်ကို ပို့မှာလဲ အခုကျွန်တော် ပို့ချင်တဲ့ message email တို့မဟုတ် စာတမ်း message လေးပေါ့ အဲ့ဒီ message လေးကို ဘယ် email address ကို ပို့မှာလဲ အဲ့ဒီ email address ကိုကျွန်တော် define လုပ်ပေးရမယ် အဲ့ဒီ email address ကို d2 တို့က define လုပ်တာနေနော် ပြီးကျွန်တော် subject ဘယ် subject ကကျွန်တော် email ပို့ပြီဆိုရင် ကျွန်တော် email အတွက် paragraph ရှိမယ်ပေါ့ စာသားတွေရှိမယ် အဲ့မှာ အဲ့ စာသားရဲ့ အဓိက ခေါင်းစဉ် အဓိက အကြောင်းအရာဘာလဲ ၎င်း subject ကဒီမှာ အဲ့ဒါကိုကျွန်တော်က subject လို့ခေါ်တာပေါ့နော် ဒီ message ကကျွန်တော်ဒီမှာ ရေးမယ် message ဒီမှာ blah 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 ရေးတာပေါ့နော် အဲ့ဒါကျတော့ message ဖြစ်သွားလိမ့်မယ် ဟာရမှာကျတော့မိတ်ဆွေတို့ define လုပ်ရတယ် အခု စာနာရှိတယ်လို့ define လုပ်လို့ရတယ် ဒီကောင် option နဲ့ parameter ဖြစ်တဲ့အတွက်ကြောင့် မထည့်လဲရတယ် အခုမှကျွန်တော်က plain text ကိုပို့ရလား ဒါမှမဟုတ်ရင်ကျွန်တော်က html text ကိုပို့ရလား ဆိုပြီးတော့ content type ကို define လုပ်ပေးရတာ ပြီးရင်ကျွန်တော်ဒီ parameter မှာကျတော့ကျွန်တော်က copy ဘယ်သူတွေကို copy ပို့အောင်မလဲ message တွေကို စသဖြင့်ကျွန်တော် define လုပ်ရတယ် reply ကို forward တို့ စသဖြင့် parameter အားလုံးကို define လုပ်လို့ရတယ် okay good အဲ့တော့ကျွန်တော်က main function ကိုသုံးတဲ့ခါကျရင် text ကတော့မဟုတ် ဒီ message က text တော့မဟုတ် html data ပေါ့နော် ဒီကောင်ကတော့ content type ပေါ့အဲ့မှာကျွန်တော်ဘာတောင်းလို့ရလဲဆိုတော့ဒီ main function ကိုသုံးတဲ့ခါကျရင်ကျွန်တော် page ရှင်မှာရအောင်စောင့်ကြည့်နေလို့ရတယ် main ပို့လို့ on လားမ on လားကိုစောင့်ကြည့်လို့ရတယ် on လေဆိုရင် true မ on ဆို false ဆိုပြီးတော့ boolean expression တစ်ခုအဖြစ် ဒီကောင်ကအလုပ်လုပ်ပြီးတော့ကျွန်တော်တို့ကို true false ပြန်ပေးလိမ့်မယ် လောဆယ်မိတ်ဆွေတို့နားလည်ရနည်းနည်းခက်နေလိမ့်မယ် ဒါပေမဲ့မပူနဲ့ ဒီ main ပို့ရလောက်လွယ်တာမရှိဘူး okay နော် အဲ့တော့နောက်တစ်ဆင့်ကျတော့ကျွန်တော်ကဒီမှာပြောစရာရှိတာကျွန်တော် main send တက်တဲ့ခါကျရင် okay ဒီတန်ဖိုးတွေကိုတဘောတရားတွေကိုကျွန်တော်ပေါက်သွားပြီဟုတ်ပြီနော် main function မှာ parameter 5 ခု parameter နောက်ဆုံးနှစ်ခု option နဲ့ရှင်းဆုံးသုံးခုကမဖြစ်မနေထည့်ရမှာဟုတ်ပြီနော် အဲ့ဒါကိုကျွန်တော်လက်တွေ့တွားလုပ်မယ်မလုပ်ခင်ကျွန်တော်က send တော်တော်မဲ့ပုံကိုကျွန်တော်တစ်ချက်ပြောပြမယ် main send တက်တာကကျွန်တော်က online server မှာ send တက်ရတာ website hosting ဝယ်ပြီးတော့ account hosting မှာလည်း send တက်ရတဲ့ တဘောပေါ့ အမှန်ကကျွန်တော် offline မှာ send တက်ပြီးတော့ ဘယ် အချက်တွေ send တက်တော်မလဲဆိုတော့တစ်ချက်ပြောပြရမယ် နံပါတ် 1 ကကျွန်တော်က single user user တစ်ယောက်တည်းစီကိုပဲကျွန်တော်က plain text message လေး ပို့ကြည့်မယ် စာတမ်းတန်ဖိုးလေးလှမ်းပို့ကြည့်မယ် email အဖြစ်နော် message အဖြစ် email အဖြစ်ပေါ့နော် ဒါ email sending ဆိုတော့ okay နောက်တစ်ခုကကျတော့အဲ့ plain text ကိုပဲ တစ်ခုတစ်ယောက်တစ်ယောက်ပို့တဲ့ user 2 ယောက်ဖြစ်ရင်ဖြစ်မယ် 5 ယောက်ဖြစ်ရင်ဖြစ်မယ် 10 ယောက်ဖြစ်ရင်ဖြစ်မယ် စသဖြင့်လှမ်းပို့ကြည့်ရကျွန်တော်ကြိုးစားကြည့်မယ် ပြီးရင်ကျွန်တော်က html text plain text မဟုတ်တော့ဘူး html me html form တွေပါတယ် html data တွေပါတယ် me ကိုလှမ်းပို့ပါ multiple user ဆိုတော့ တစ်ယောက်တစ်ယောက်ပို့တဲ့ user တွေကိုကျွန်တော်လှမ်းပို့ပါပေါ့နော် အဲ့ဒီ 3 မျိုးဆက်ရမယ်ကျွန်တော်က ဆက်တဲ့ခါကျရင်ကျွန်တော်က local me ရဲ့ server me ကိုဆက်သွားမယ် ပုံမှန်ဖြစ်တော့ကျွန်တော်က server me ပဲလူတိုင်းဆက်ကြတာ ကျွန်တော်လည်း server me ပဲတင်ချင်တာပါ အဲ့တချို့ကျတော့ internet မရှိကြရဲ့ ဟိုအမှားအမှန်ကိုကျွန်တော် online မှာတော်တော်ပြင်နေရတာ ခက်ခဲရှိမှကြောင့်မလို့ offline မှာကျွန်တော်အပီပြင်ဆက်ပြီးမှ online ပေါ်တစ်ခါတည်းတင်လိုက်ရင် online မှာလာပြီး edit လုပ်စရာမလိုတော့ဘူးပေါ့ ဟုတ်တယ်မလား အဲ့တော့ကျွန်တော်က local ဆက်တက်ခြင်းနဲ့ server မှာ online server မှာ ဆက်တက်ခြင်း online hosting မှာ ဆက်တက်ခြင်းဆိုပြီး 2 မျိုးတင်ပြီးသွားမယ် ဟုတ်ပြီနော် အဲ့တော့ number 1 ကကျွန်တော် local ဆက်တက်ခြင်း ਨੇ တွားပါ ဒီမှာတော့ကျွန်တော် အလွယ်တကူ မရတော့ဘူး local ဆက်တက်ခြင်းမှာကျွန်တော်က အသုံးပြုရမှာ ကျွန်တော်ကတော့ အခု လောလောဆယ် zap server ကို တုံး နေတယ် မိတ်ဆွေတို့ကိုကျွန်တော် တင်ခန်းစာ ဆက်စားခြင်း တော့ web server နဲ့ တင် နှားခဲ့တာနော် အခုတော့ကျွန်တော် zap server တုံး တယ် မိတ်ဆွေတို့လည်း web server နဲ့ တုံးတုံး zap server နဲ့ တုံးတုံး ရတယ် ဒါပေမဲ့ကျွန်တော် တိ တလောက်က web server တစ်ခု တည်း နဲ့ မရဘူး ဒီ web server မှာကျွန်တော်က maturi ပါရမယ် maturi main server ပါတဲ့ခါကျမှအဲ့ကျမှကျွန်တော်က အလုပ်လုပ်တယ်နော် ခါလက်တွေ့ကျွန်တော်ပြပေးမယ်
ဲ့တော့ကျွန်တော်တို့မှာ warm server ရှိရမယ်ဟောတခုကကျွန်တော် zap ပေါ့နော်အဲ့ XMPP ကိုခေါ်ရတော့ zap server ရဲ့ပြီးတော့ကျွန်တော်တို့က PHP ရနဲ့ PHP ရှိရမယ် PHP ကတော့ကျွန်တော်က Apache ရဲ့ module တခုဖြစ်ရောအနေမှာ basically PHP လေ့လာရလို့နေနဲ့ PHP ရှိပြီးသားတော့ကျွန်တော်သိရတယ်ဒါပေမဲ့ဒီကြောင်ကျွန်တော်ထည့်လိုက်တာနော်အဲ့တော့ PHP ကနေကျွန်တော်မေးဖို့ပဲ PHP က zap Apache အလုံးလုံးတာနဲ့ module အနေနဲ့စအလုံးလုံးပြီးအလုံးလုံးတာနဲ့ PHP ရနေပြီးတော့ကျွန်တော်ကမေးလန့်ဖို့မယ်မေးလန့်ဖို့တဲ့ခါကျရင်ကျွန်တော်ဒီမှာလာပြီးတော့မေးတချို့တက်မှတ်ထားမယ်အသုံးပြုမယ်မေးတချို့၎င်းမေးတချို့ကနေပြီးတော့တစင်းလန်ပြီးပို့မယ်ပို့တော့ကျွန်တော်က message တွေကို view လို့ရအောင် message တွေကို define လုပ်လို့ရအောင် accept လုပ်လို့ရအောင်ဆိုရင်ကျတော့ thunderbird ကိုသုံးရမယ်ဟုတ်ပြီနော် thunderbird ဆိုတော့အဲ့တော့ကျွန်တော်က application သုံးခုသုံးမှာပေါ့နော်ဒီကောင်က application မဟုတ်ဘူးကျွန်တော်က language တစ်ခုပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်နံပါတ်1မိတ်ဆွေတို့မှာ zap ရှိဖို့တရားလောက်ရှိရယ် zap မရှိရင်လည်း zap ကို install လုပ်ပေါ့ပုံမှန်အဖြစ်တော့မိတ်ဆွေတို့ one ရှိမှာတော့တရားကျွန်တော်သင်ခန်းစာစကြရက one နဲ့သင်ခဲ့တာနော်အဲ့တော့ web install လုပ်ဒါမှမဟုတ်ပြီးရင်ကျွန်တော်မဖြစ်မနေဒီ high data bug ကတော့တွားပြီး download လုပ် THUND PIRD data bug အဲ့တော့ data bug ကို download လုပ်ပြီးရင်ကျွန်တော်ကပြီးပြီโอเคနော်အဲ့တော့ကျွန်တော်ကစပြီးတော့ data bug နဲ့ email data bug နဲ့ဒီဟို action ကိုချိန်ပြီးတော့ mail ဘယ်လိုဖန်တီးမလဲဆိုတာကိုလုပ်ကြည့်ရမယ်အရင်ဆုံးကျွန်တော်တို့က zap server ကိုတစ်ချက်လောက်ဖွင့်မယ် zap server ကိုဖွင့်တဲ့အခါမိတ်ဆွေတို့ကျွန်တော်တစ်ချက်ပြမယ်ဆန်ဆာဘာမှာတော့ကျွန်တော် Apache module ပါတယ်မိတ်ဆွေတို့တွေ့လားအပေါ်ဆုံးမှာ Apache ပြီးရင် MySQL ပါတယ်အာ Apache server ဘယ်နော် MySQL module ပါတယ်ပြီးရင်ကျွန်တော်က Filezilla နဲ့ Tomcat နဲ့ရှိရယ် Tomcat ကတော့ G2E ဓမ္မတွေသုံးတာများတယ် Filezilla ကတော့ကျွန်တော်တို့က FTP ပေါ့ File Transport Protocol နဲ့တွဲပြီးသုံးတာမိတ်ဆွေတို့တော့ဟို deploy ကောင်းကောင်းမလုပ်ဖို့တော့တိမာမဟုတ်ဘူးကျွန်တော်က server တွေကိုတိုင်းဝင်စရာမဝင်မဲနဲ့ဒီ Filezilla တုံးပြီးတော့ online ကိုဟိုကျွန်တော် web server ကို online web server ကို data လမ်းတင်တာပေါ့နော်အဲ့တော့အဓိကတော့ကျွန်တော် Apache ကို start လုပ်တာ MySQL ကို start လုပ်တာ Apache MySQL ကို start လုပ်တာအဲ့မှာစိုင်းအောင်လေးပြောင်းလိုက်မယ် okay ပြီအဲ့မှာကျွန်တော်တို့က Mercurio start လုပ်မယ် Mercurio start လုပ်တဲ့အခါ Mercurio ရဲ့ mixer ကို zap ကို install လုပ်ကြရအောင် Mercurio Filezilla ကို tonket ကို check လုပ်ထားရမယ် default အဖြစ် check နေတယ်တချို့လူတွေပေါ့အထူးဖြစ်ကျွန်တော်တို့ပေါ့တချို့ဟာတွေပတ်ကြိုက်ဘူးဆိုပြီးတော့စိတ်ကြိုက် unchecked တွေလုပ်ခဲ့တာတွေရှိတယ်အဲ့လိုမလုပ်နဲ့ Mercurio ကျွန်တော်လိုအပ်တယ်အဲ့တော့ Mercurio zap install လုပ်တာနဲ့ check လုပ်ထားပြီးရင်ကျွန်တော် Mercurio start လုပ်မယ်အဲ့တော့မှလာပြီး start လုပ်ချက်နေလိုက်အဲ့ဒါဆိုရင် Mercurio re32 bit operating system run လာပြီသူ့မှာကျွန်တော် main server ကကျတော့ port number 25 79 105 106စသဖြင့်ဒီမှာ main port တွေ run နေရမယ်ဆိုရင်တွေ့ရလိမ့်မယ် okay နောက်တစ်ချက်ကကျတော့ကျွန်တော် Mercurio run ပြီးွားရဆိုရင်ဒီ admin panel ကိုတစ်ချက်ဝင်မယ် admin panel ကိုတစ်ချက်ဝင်ပြီးတော့ကျွန်တော် account တော့ဖန်တီးမယ်အခုကျွန်တော်က local mail လမ်းပို့မှာဖြစ်တဲ့အတွက်ကြောင့် configuration ကိုသွားပြီးတော့ကျွန်တော်က manage local user ဆိုတဲ့ header tab ကိုတစ်ချက်နှိပ်ပြန်ကြောပုံမှန်အဖြစ် default မှာ admin ရယ် postmaster ရယ်နှစ်ယောက်ရှိနေတယ်ဒါကျွန်တော်တို့ဖန်တီးထားမှာမဟုတ်ဘူး default ပါလားအခုကျွန်တော်ကအတစ်ထဲမှာ error ATTF ကိုနှိမ့်လိုက်နှိမ့်ပြီးတော့ကျွန်တော်အခု account သုံးခုဖန်တီးမယ် wifi user name ကလည်း wifi ပဲ personal name ကလည်း wifi ပဲ mail password တော့ကျွန်တော် 123 လို့ပဲပြောထားမယ်123 okay နော်အဲ့တော့အမှ wifi ဆိုတစ်ယောက်ရလာပြီနောက်ထပ်ကျွန်တော် email account တစ်ခုထပ်ဖန်တီးမယ်ဒီတစ်ခုကကျတော့ကျွန်တော်က mail account ပြောရနော်BIB ရ Viber ဆိုတဲ့ account သူရဲ့ personal name ရော user name ရောနှစ်ခုလုံးကိုကျွန်တော် Viber လို့ထားခဲ့မယ်။ mail password ရော123123ပဲ။ okay နော်။အဲ့တော့ Viber ရော Wi-Fi နှစ်ယောက်ရှိပြီ။နောက်ထပ်ကျွန်တော်နောက်တစ်ခုထပ်ထည့်မယ်။အဲ့ကောင်ကတော့ကျွန်တော်က TESTA tester လို့ပြောလိုက်မယ်။ personal name ကိုလည်း tester လို့ပဲပြောထားမယ်။ mail password ကို123123ပဲ။ okay တစ်ချက်နှိပ်မယ်။ပြီးရင်ကျွန်တော် close တစ်ချက်နှိပ်လိုက်မယ်။ mail ဆိုတစ်ချက်ပြန်ကြည့်ခြင်းလဲဆိုလဲ configuration ရနေ local user ကိုပြန်ကြည့်ကျွန်တော်ဖန်တီးခဲ့တဲ့ Viber tester wifi ဆိုတဲ့၃ယောက်ရှိနေတာတွေ့ရလိမ့်မယ်။ဒါလို့ဖန်တီးပြီးွားရင်ရပြီကျွန်တော်တို့က user name တော့မမားနေတဲ့ကျွန်တော်တို့မားလို့မရဘူး။ local user မှာကျွန်တော်ဖန်တီးခဲ့တဲ့ Viber tester wifi နဲ့နာမည်ရော user name တွေရော password တွေရောလိုအပ်တယ်ခဏကျွန်တော်တို့စမယ်အဲ့တော့မှလာပြီးတော့ကျွန်တော်ပိတ်လိုက်ပြီးအားလုံးထည့်ပြီးွားရဲဆိုတော့ပြီးရင် Mercurio 2လို shutdown ကြောက်ရမယ် oop why not ပိတ်လိုက်ပြီးဆို shutdown ကြောက်ခဏတော့ computer နည်းနည်း hang လို့ Mercurio shutdown ကြောက်ရမယ်အလိုလျောက် shutdown ကြောက်ပြီးတော့ကျွန်တော်တို့ကပြန်ပြီးတော့ stop လုပ်လိုက်ပြန်နော် shutdown မကြောက်အောင်ဖြစ်နေကျွန်တော် restart ပြန်ချရမယ် restart ပြန်ချမှတာလေဒီအစုံကဖန်တီးခဲ့တဲ့ account တွေကတကယ်ဟို alive ဖြစ်တာလေနော်အဲ့တော့ close ပြန်နေထားမယ်ဒီမှာလာပိတ်လိုက်ပိတ်လိုက်တဲ့ Mercurio 2လို့ရောက်သွားတယ်မလားအစုံကလည်းနည်းနည်းဟန်းရလို့နော်ပြီးရင် Mercurio ကျွန်တော်ကရက်သွားရင်တူလို့ပြန် start လုပ်ထားနော် start လုပ်ထားဖို့လိုတယ်နော်ဟုတ်ပြီအဲ့ဒါပြီးွားရင်ကျွန်တော်ဒီ Thunderbird ကိုမိတ်ဆွေတို့ install လုပ်ရမယ် online မှာ Thunderbird လို့ရေးပြီးသွား download လုပ်လိုက်ဒီပုံစံလေးနဲ့ဒီ icon လေးနဲ့တွေ့လိမ့်မယ်ကျွန်တော် download လုပ်ပြီး install လုပ်ပြီးဒါအဲ့တော့ကျွန်တော် Thunderbird ကိုတစ်ချက်ဖွင့်ချလိုက်မယ်
ဆိုတော့ကျွန်တော်ဇက်မှာဖန်တီးခဲ့တဲ့အကောင့်၃ခုကိုမမေ့ပါနဲ့ wifi ရဲ့ bye ရဲ့ tester ရဲ့ပြီးတော့၎င်း password ရဲ့ database ရဲ့ window က default အနေနဲ့ဒီတိုင်းပုံနေလိမ့်မယ်အဲ့မှာမှကျွန်တော် email account လေးစတင်ဖန်တီးတော့မယ်အဲ့မှာကျွန်တော်လာပြီးတော့ email ဆိုပြီးတစ်ချက်နှိပ်လိုက်မယ်ဒီ email ဆိုရင်ဒီ screen ပေါ်လာလိမ့်မယ်ပေါ်လာ screen ကျွန်တော် script this and use my existing email ဆိုပြီးတစ်ချက်နှိပ်လိုက်မယ်အော်ဒီ button လေးနော်ဒီဟုတ်ကျွန်တော် account ဖန်တီးဒီ button လေးတော့တစ်ချက်နှိပ်ချလိုက်မယ်ပြီးရင်ကျွန်တော်အဆုံးကဟိုဟာဇက်မှာဖန်တီးခဲ့တဲ့နာမည်ကိုပြန်ထည့်မယ်နံပါတ်1က user name က wifi email ကိုတော့ကျွန်တော် wifi@locale.host လို့ပြောလိုက်မယ်ဒီမှာတကယ်လို့မဲ့ဆိုလို့ host ဟိုကမှ .auto.com လို့စာဖြစ်သွားပြီးတဲ့ခါကျရင်ပြန်လာတက်လိမ့်မယ်ပြန်လာတော့မဟုတ်ကျွန်တော် define လုပ်ရမှာပြားလိုက်မယ် password ကိုကျွန်တော်1213ရိုက်ထည့်လိုက်တယ်ပြီးရင် continue ဆိုပြီးဆက်လိုက်တယ် continue button လေးကိုနှိပ်လိုက်တာเนาะဒါဆိုရင်ကျွန်တော်က main provider နဲ့တူစစ်ဆေးနေပြီ Mozilla ရဲ့ ISP ဆိုရင် internet server provider service တူစစ်ဆေးနေလိမ့်မယ်အဲပြီးရင်ကျွန်တော်ဒီလိုလေးရလာမယ်ရလာ POP main ကိုပြောင်းတာ POP 3 main ကိုပြောင်းထားလိုက်ဒါကမိသူတစ်ချက်ပို့ detail တည်ခြင်းနောက်ပိုင်းမိသူစာမှာပြန်လာတက်နိုင်တဲ့ incoming ဆိုနဲ့ outgoing main ကိုမိသူတည်ထားရမယ်ပြီးရင်ကျွန်တော်တို့မှလာပြီးတော့ပြီးတော့ encryption เนาะ encryption ရဲ့ပုံမှန်အဖြစ် DNS ပေါ်ခုနောက်ဆုံးပွားခြင်းอ่ะဒါပေမဲ့ကျွန်တော်က SSL certificate နဲ့တုံးလဲရတာ SSL encryption နဲ့တုံးလဲရတာပြီးရင်ကျွန်တော်ကရပြီเนาะရရင်ကျွန်တော် done လို့တစ်ချက်နှိပ်လိုက်ဒါဆိုရင်ဒီလို screen ပေါ်လာမယ် I understand this the risk ဆိုပြီးတော့တစ်ချက် check လုပ်တာပြီးရင် done လို့တစ်ချက်လုပ်လိုက်ရင်ကျွန်တော်တို့ email account ဖန်တီးပေးသွားတယ်မိသေတို့တခြားခြင်းဒီမှာဘယ်ဘက်မှာ wifi app local host ဆိုတဲ့ email account တစ်ခုရလာလိမ့်မယ်နောက်တစ်ခုကျွန်တော်ဖန်တီးရုံပဲကျွန်တော်ဆောင်းသွားဇက်မှာ3ခုဖန်တီးခဲ့ရရနော်အဲ့တော့မှ skip ဆိုရင်နောက်တစ်ခုထပ်နေဒုတိယဖန်တီးမှာ bib ရ fiber account အတွက် user name ရော password တူဖို့လိုတယ် email ရတော့ကျွန်တော်ဒီမှာမှာ bib ရ fiber@gmail oh sorry locale ဆိုတဲ့ local host လို့ဖန်တီးထားဒါကတော့တူစရာမလိုဘူးနော်ပြီးတော့ဒီ password ကလည်းတူရတယ်နော်ကျွန်တော်ဇက်မှာဖန်တီးခဲ့ဇက်ရဲ့ပါလဲ sorry မာချူရီမှာဖန်တီးခဲ့တဲ့ account နဲ့တူရတယ်နော်ပြီးရင်ကျွန်တော် continue လို့တစ်ချက်နှိပ်မယ်ပြီးရင်ကျွန်တော်ကအဲ့တော့ဒီလုံးလုံးနေသေးလို့ပြီးရင်ကျွန်တော် server နဲ့တွဲချိတ်လိုက်မယ် bye bye ပြီးရင်ကျွန်တော် POP 3ကိုပြောင်းတာပြီးရင် done လို့တစ်ချက်နှိပ် I understand the risk done အဲ့ဒါဆိုရင်ကျွန်တော်နောက်ထပ် email account တစ်ခုရလာတယ် bye bye တော့မလားဒီမှာ bye bye ခုရတခုနော် bye bye အတွက်ပြီးရင် wifi နဲ့ bye bye နှစ်ခုရပြီအဲ့တော့နောက်ဆုံးခုကျွန်တော် tester အတွက်ပဲကျန်တော့တယ်နောက်ထပ် email တစ်ခုထပ်ပန်တီးမယ်ဒီမှာလာပြီး email ကိုတစ်ချက်နှိပ်ပြီးရင် skip ပြီးရင်ကျတော့ကျွန်တော်က des dia tester ဒီမှာလည်းကျွန်တော်က des dia tester local host လို့ပဲကျွန်တော်ပြောလိုက်မယ်ပြီးရင် password ကတော့ဟိုဇက်မှာပြီးခဲ့တဲ့ time ပဲ1013ပဲပြီးရင် continue လုပ်မယ်ခဏဆောင်းရတယ်ဆောင်းပြီးတော့ကျွန်တော်တို့ကincoming mail နဲ့ outgoing mail server တွေကိုကျွန်တော်ယူရတယ်ဆောင်းက POP 3လေးနော်ပြီးရင်ကျွန်တော် done တစ်ချက်နှိပ်လိုက် and I understand the risks ပြီးတော့ done ဒါတွင်ကျွန်တော်က email account 3ခုရလာပြီ tester viber wifi အဲ့တော့နောက်တင်ခန်းတော့ကျွန်တော် PHP code ကိုရေးပြီးတော့စပြီးတော့ email တွေလှမ်းပို့တော့မယ်email ပို့ရခင်ရဒီ server ကိုလည်းဒီဟို hyper data bag ကိုလည်းကျွန်တော်ဖွင့်ထားဖို့လိုတယ်လို့အဲ့ဒီရဲ့ server ကိုလည်းဖွင့်ထားဖို့လိုတယ်နောက်တင်ကန်းနံပါတ်ဆက်မယ်ကျေးဇူးများရတဲ့မှာ wifi ကိုလာပါ sanigro.org ပါ